ဆိုတာသာဝရဆိုတဲ့အတိုင်းစိတ်နှမ်းတော်ဟာတော့ဥပဲအမြဲဆွေးမဲ့ရတယ်သာဝရအမှတ်တရပါပဲအဲ့လိုဆိုရင်ပို့ပြီးစူးစမ်းရတယ်ဟောအကုန်လုံးပေါ့သူတို့တွေဟိုကိုယ်ဟိုပြောချင်တာဩကျမကြီးလိုက်စားတဲ့လူတို့မြင်ရင်ဩအေး तू ကဘယ်လိုလူဆိုရင်အဲ့လိုအဲ့ဆိုရင်သူတို့အဲ့လိုပြောရင်ကိုကပို့ပြီးစူးစမ်းရတယ်ပြင်တခြားခြားကိုပါပို့ပြင်ဆင်ရမလဲပို့လို့လောက်ရမလဲပေါ့နော်ညပညာနဲ့ပတ်သက်ပြီးရမန်းချက်ကကိုလှုပ်တဲ့ဟာတေးသေးလေးပဲဖြစ်ကြီးကြီးလေးဖြစ်ကိုလေးကျင်ကိုဩဒါကိုလှုပ်ထားတဲ့ဟာဆိုတော့စိတ်ကျေနပ်မှုလိုချင်တယ်ပြီးရင်တခြားလူတွေလည်းအော်ဒါငါတို့နိုင်ငံက modern ကြီးလိုက်ဆိုတဲ့ဟာမျိုးပေါ့နော်ဟိုအဲ့လိုဘာဖြစ်ဟိုကောင်းတဲ့ဟာမျိုးပေါ့ feeling ကောင်းတဲ့ဟာမျိုးဖြစ်စေချင်တယ်ကျုံခဲ့ဘူးလားဆိုရင်ကောင်းတဲ့မှာတော့တိတ်တော့မထည့်ရှိရရှိမထင်တယ်နော်ဒါပေမဲ့ဟို show ပွဲမှာဆိုရင် designer ရဲ့ဝတ်စုံတွေကိုကအစအတည်းကဒီ designer ကိုမကြိုက်ဘူးဆိုရင်ဒီ show ကိုမရှောင်နဲ့ပေါ့နော် so designer ရဲ့ show ပွဲမှာကိုကပါပြီးဆိုရင် designer ဆင်တဲ့ဟာကိုအဆင်ပြေအောင်ဒီဝတ်စုံပို့ပေါ်အောင်ဘလို music နဲ့ဆိုရင်ပို့ဘလို shout ပြီးပို့ဘလို mic အောင်လုပ်ပေးရမယ်ဆိုတဲ့ဟာပဲကောင်းတဲ့ထည့်တယ်အကျန်တဲ့ဟာထွက်လာချင်းလူတွေဘလို့ပြောရဲကြိုက်တယ်မကြိုက်ဘူးဆိုတော့ကောင်းတဲ့တိတ်မထည့်တော့လုပ်တဲ့ချိန်မှာအကောင်းဆုံးလုပ်လိုက်တဲ့ဟာဆိုင်ကတော့ဟိုဒီလမ်းကြောင်းကိုရှောက်မယ်လို့ကိုဆုံးဖြတ်ကြသေးရတယ်ဆုံးဖြတ်တယ်ဆိုတော့ဟိုခိုင်ခိုင်မှဆုံးဖြတ်ချလိုက်တာတော့မဟုတ်ဘူးပေါ့เนาะအော်ဒီအလုပ်ကိုလုပ်မယ်ဆိုရင်ဘာဖြစ်တတိလေးဖြစ်ကြည့်ကိုလုပ်မယ်ဆိုရင်အော်စေတနာအပြည့်နဲ့ focus ထားပြီးတေချာလေးကိုပြင်ဆင်ပြီးစူးစမ်းရတယ်ပေါ့เนาะဘာသာအားကစားသမားတွေကိုသဘောကျတယ်မက်ဆီကိုအခုထိလည်း idol ပါပဲကြိုက်ပါတယ်အာအမှန်တမ်းပြောရင် online ကလူတစ်ယောက်ကိုသဘောကျရင် तू အောင်မြင်တာတစ်ခုလည်းမကြည့်ဘူး तू ကဘယ်လိုနေထိုင်တာလဲဘယ်လိုသူ့ရဲ့ character ဘယ်လိုရှိရလဲဆိုတော့သူ့ရဲ့ image အကုန်ကုန်ကြည့်ရပေါ့နော်ပြောချင်တာ so online က तू ဘယ်ဝေးရပဲကြည့်ကြည့်ကြိုက်တယ်ပြောချင်တာ तू ကအရန်တော်တယ်အောင်မြင်တယ်ဒါပေမဲ့အရန်ကိုနှိမ်ချတယ်ပြီးရင်တစ်ဖက်တော့ तू ကိုဟိုကိုညီတက်ဟိုဟိုမြင်ရတယ်သူ့ရဲ့စိတ်ထားလေးတွေပေါ့နော်ဆိုတော့online ကတော့အဲ့လိုဟိုစိတ်ထားကောင်းပြီးကိုယ်ပေါ့ဝန်းကျင်ကိုအကျိုးပြုတဲ့သူကိုယ်မိတ်ဆွေတွေပဲဖြစ်ဖြစ်ကိုယ်ဟိုကိုယ့်ရဲ့လုပ်ဖို့ကင်ဖက်တွေပေါ့ကောင်းဆက်ဆံတဲ့ဟာပေါ့နော်။ဘာလို့ဆိုသူကပြီးနောက်တစ်ခုက तू အရန်အောင်မြင် तू လိုချင်တဲ့အားလုံးရတယ်။ဘာတမဲ့မိသားစုပေါ်လဲတကယ်မိသားဟိုဖခင်ကောင်းအမျိုးသားကောင်းပေါ့နော်။ပြီးရင်အလုပ်ပေါ်မှာလည်းဟိုသူ့မိတ်ဆွေတွေပေါ့အားလုံးပေါ့ဟိုသူ့ရဲ့နေထိုင်ပုံ lifestyle ပြီးရင်သူ့ရဲ့ထားတဲ့စိတ်ထားအကုန်သဘောကျတယ်